င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့နိုဝင်ဘာလ10ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲကသတင်းတွေ၊တိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့စကိုင်းတိုင်းတွေကမြို့အဆင့်ရှိတဲ့မြို့ကိုမြို့ကိုသိမ်းပိုက်နိုင်ပြီလို့လက်နက်ကင်တော်လိုင်းဟီတပ်ဖွဲ့တွေကသတင်းထုတ်ပြန်ပါတယ်။ကရနီပြည်မဲဆဲမြို့နယ်အတွင်းမှာရှိတဲ့ပန်တိန်ကျေးရွာအခြေဆိုင် BGF တပ်စခန်းမှာတက်ချထားတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုလည်းကရနီတော်လိုင်းဟီပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။တရင်လွားတွေထဲမှာတော့စောမြို့နယ်မှာချင်းပြည်နယ်ကံပလက် CDF ရဲ့ဒူးရင်မှုနဲ့ဖခင်ဖြစ်သူခရိယံဓမ္မဆရာတယောက်တို့ကိုစစ်ကောင်စီတပ်ကပစ်တက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ချင်းပြည်နယ်တောင်ပိုင်းရွာငံမြို့နယ်ထဲမှာအရက်သားတွေရဲ့အိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့တိတုံညာနှစ်ခွန်စစ်စင်ရေးအတွင်ရှမ်းမြောက်ကမြို့နယ်တချို့မှာစာနယ်ရိက္ခာတွေပြက်လက်ပြီးကုန်စည်နှုန်းတွေအဆမတန်တက်လာနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဒေသလူထုကကွယ်ရေးတန်းနဲ့တိုင်းရင်းတိုင်းနဲ့ကင်တပ်ဖွဲ့တွေစုပေါင်းပြီးရှမ်းပြည်မြောက်ပိုင်းနဲ့စကိုင်းတိုင်းကမြို့အဆင့်ရှိမြို့ကိုမြို့ကိုသိမ်းပိုက်နိုင်ပြီလို့လက်နက်ကင်တော်လိုင်းရေးတပ်တွေကတရင်ထုတ်ပြန်ပါတယ်ဒီကနေ့စကိုင်းတိုင်းထဲကပင်လယ်ဘူးမြို့မှာစစ်ကောင်စီတပ်ဖွဲ့တွေအလံဖြူထောင်ပြီးအညံ့ခံလိုက်ပြီးတဲ့နောက်သိမ်းဆီးမြည်တဲ့မြို့ကိုမြို့ဖြစ်လာတာပါမြောက်ပိုင်းရှမ်းပြည်မှာမြန်မာမျိုးတပ်ဒီမိုကရက်တစ်မဟာမိတ်တပ်မတော်ခေါ်ကိုကန့် MNDA တပ်ကချင်းရွှေဟော်ဖောင်းဆန်ကျူကုတ်မွန်ကိုတိန်နီမျိုးတို့ကိုတိမ့်ပိုက်နိုင်ပြီးတောင်ပလောင်မျိုးတပ်လူမျိုးရေးတပ်မတော် TNL ကတရုတ်နယ်စားနှမ်ခါမျိုးကိုတိမ့်ပိုက်ထားပြီလို့မနေ့ကထုတ်ပြန်ထားပါတယ်အဲ့လိုပဲစကိုင်းတိုင်းကပင်လယ်ဘူးမြို့နဲ့ကောလင်းမြို့တို့ကိုဒေသကာကွယ်ရေးတပ်ရခိုင်တပ်တော်အေနဲ့ကချင်လူလိုက်ရေးတပ်မတော် KIA တို့ပူးပေါင်းပြီးသိမ်းပိုက်လိုက်တဲ့အပြင်ကလေးမြို့နယ်ကခမ်းပတ်မြို့ကိုလည်းဒေသကာကွယ်ရေးတပ်နဲ့ချင်းလင်းနဲ့ကင်တပ်တို့ပူးပေါင်းပြီးသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်ကရနီပြည်မဲဆဲမြို့နယ်အတွင်းမှာရှိတဲ့ပန်တင်းကျေးရွာအခြေဆိုင် BGF တပ်စခန်းမှာတက်ချထားတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုကရနီတော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါတယ်။စစ်ကောင်စီရဲ့အမှတ် 13-34 ပန်တင်းကျေးရွာတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တာလို့ကရနီတပ်မတော် KA ရဲ့စစ်ရေးချုပ်ပုံမူကြီးဖုံးနိုင်ကကနရဝတီ Time ကိုမနေ့ကနိုဝင်ဘာလ9ရက်နေ့မှာအတည်ပြုပြောကြားပါတယ်။ဒါအပြင်ဖရူဆိုဘက်ကိုဦးတည်လာတဲ့စစ်ကောင်စီရဲ့ကားဆယ်စီးပါရင်တန်းကိုလည်းကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီရဲ့ကား၄စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့အလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်မှာရှိတဲ့ဒီမိုဆို PDF အမှတ် 11136တရင်ကတရဲအရာရှိကိုလင်းယုံကကနာဝတီ Time ကိုပြောပါတယ်နိုဝင်ဘာလ5ရက်နေ့မနက်အစောပိုင်းမှာကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကားဆယ်စီးပါတဲ့ရင်တန်းတဲက၄စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့ဆိုပါတယ်တိုက်ပွဲထဲမှာစစ်ကောင်စီဘက်က5ယောက်သေဆုံးပြီး6ယောက်ထက်မနည်းဒဏ်ရာရရှိခဲ့တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေဆုံးမှုတွေရှိခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။တိုက်ရင်အား80ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာနိုဝင်ဘာလ6ရက်နေ့နေ့လယ်12နာရီချိန်လောက်တုန်းကစစ်ကြောင်းထိုးဝင်ရောက်လာတာကိုဒေသကာကွယ်ရေးပူးပေါင်းတပ်တို့ကြားဖြတ်တိုက်ခိုက်လို့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။အချိန်6နာရီကျော်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီဘက်က3ဦးထက်မနည်းထိခိုက်သေဆုံးပြီးဒေသကာကွယ်ရေးတပ်ဖွဲ့ဝင်2ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲတွင်တနင်္လာရီမြို့နယ်အခြေဆိုင်စစ်ကောင်စီအမှတ် 5-6-1 ခြေမြန်တပ်ရင်ကနေလက်နက်ကြီးပစ်ကူပေးခဲ့တယ်လို့အနီးနားပတ်ဝန်းကျင်ကြေးရွာထဲကိုလက်နက်ကြီးပစ်ခတ်တာတွေလှုပ်ဆောင်ခဲ့တာပါနောက်ဖက်တိုက်ပွဲအပြင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်တကြက်ပန်ကျုပ်ပန်လောကနန်းကွင်းကျေးရွာတွေကဒေသခံ900ကျော်ဟာဘေးလွတ်ရာနေရာတွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်ချင်းပြည်နယ်မင်းတက်ခရိုင်မကွီအိမ်နူးမြို့ကိုစစ်ကောင်စီကတိုက်ပွဲဖြစ်ပွားမှုမရှိဘဲလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့လို့အရသာပြည်သူ၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဘာသာရေးအဆောက်အအုံနဲ့လူနေအိမ်အများအပြားထိခိုက်ပျက်စီးသွားပါတယ်။နိုဝင်ဘာလ9ရက်နေ့မနေ့ကညနေ3နာရီခွဲလောက်တုန်းကမကွီအိမ်နူးမြို့ကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေကြောင်းတိုက်ခိုက်မှု2ကြိမ်လုပ်ခဲ့တာပါ။
အဲ့ဒီတိုက်ခိုက်မှုတွေကြောင့်ရဲသားနေအိမ်73လုံးတပ်တနအဆောက်အအုံ၄လုံးចောင်းဆောင်23လုံးမိလောင်ပျက်စီးသွားခဲ့တယ်လို့ CDF မင်တက်ခရိုင်မကွီအိမ်နူးမြို့ဟာမင်တက်မတူပီကံပလတ်ပလဝဆရဲမြို့နယ်တွေနဲ့ဆက်ဆက်တည်ရှိတဲ့မြို့လေးတစ်မြို့ဖြစ်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ၄ရက်နေ့တုန်းကလည်းမင်တက်မြို့နယ်16မိုင်နဲ့ပန်းစခန်းချားမှာရှိတဲ့အများပြည်သူသွားတဲ့လမ်းကို၄ကြောင်းတိုက်ခိုက်မှု၂ကြိမ်ဘုံး၆လုံးကျဲပြီးတော့တိုက်ခိုက်ခဲ့လို့ရဲသားနေအိမ်၃လုံးပျက်စီးခဲ့ပါတယ် ခုနားဆင်ကြရတာကတော့BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်အစပ်မကွေးတိုင်းစောမြို့နယ်မှာ CDF ကံပလတ်မတူပီတပ်ရင်းရဲ့ဒုတပ်ရင်းမှုနဲ့သူ့ရဲ့ဖခင်ဖြစ်သူဓမ္မအမှုတော်ဆောင်ဆရာတို့ကို စစ်ကောင်စီတပ်ဖွဲ့ကမနေ့ကတပ်ဖြတ်ခဲ့ပါတယ်။ဓမ္မအမှုတော်ဆောင်ဆရာကိုစစ်ကောင်စီတပ်ဖွဲ့တွေကဘလို့အကြောင်းတွေကြောင့်ပြစ်တက်လိုက်တယ်ဆိုတာနဲ့ပတ်သက်ပြီး CDF ကံပလတ်တာဝန်ရှိသူတွေနဲ့ဒေသခံတွေရဲ့ယူဆချက်အကြောင်းသတင်းအပြည့်စုံကိုတော့ခေါနုတုံသတင်းဌာနကဆလိုက်ဖော့ကော့ကသတင်းပေးပို့ထားပါတယ်။ ကံပလက်မျိုးနဲ့အတွင်းစပေးချောင်းနေရတဲ့ခရစ်ယာန်ဓမ္မအမှုတော်ဆောင်ပါစတာဦးမန်ကွေးဟာမနေ့ကနိုဝင်ဘာလ9ရက်နေ့ပိုင်းမှာစောမျိုးကိုရောက်ရှိနေပြီးအတိမိတ်ဆွေတဦးနဲ့စကားပြောနေစဉ်အရက်ဝက်နဲ့စတားတဦးရောက်လာကအနိကအူကောင်းကိုပြတ်တက်သွားတယ်လို့ကံပလက်စီဒီအမ်မှာသတင်းရမြစ်တဦးကပြောပါတယ်။ ပါစတာကိုပဲရွေးတက်သွားတယ်အဲ့ဒီပါစတာကလည်းတော်နေမှာသူ့သားမြောင်စလုံးကလည်းဒူမီတဲရင်မှာပါတယ်သားမြောင်ထဲမှာတယောက်ကဆိုရင်လည်းဒီတဲရင်ဒူးတဲရင်အစင်ပါဝင်နေပေါ့နော်ပါစတာကိုပြစ်ခတ်ပြီးချိန်မှာအနီးဝန်းကျင်ကအယက်သားတွေကိုလက်ပက်ပြစ်ခတ်ပေးမဲ့လေအယက်သားတွေထိခိုက်မှုမရှိဘဲထွက်ပြေးလာနိုင်ကြတယ်လို့ဒေတာကန်သတင်းရင်းမြစ်တွေကပြောပါတယ်ခရစ်ယာန်ဓမ္မအမှုတော်ဆောင်ပါစ
ွေလိုက်ကြတယ်လို့မြင်မြင်တွေကိုကိုကားပြီးတရင်ရမြက်ကပြောပါတယ်။အဲ့ဒီအချိန်မှာစိုးမျိုးကိုရောက်ရှိနေတဲ့ CDF Campbell နဲ့တူမီတယင်းကဒုတယင်းမှုလဲဖြစ်သူ Christian ဓမ္မအမှုတော်ဆောင် Pastor ဦးမန်ကွီးရဲ့တားလဲဖြစ်သူဒုတယင်းမှု Clayman ဟာဖခင်တရင်ကြပြီးတွားရောက်ကြည့်ရှုရမှာတခြားရဲဘော်တွေကတားစီချိန်မရလိုက်ပဲပြစ်ခတ်ခံလိုက်ရတယ်လို့သိရပါတယ်။ဒုတယင်းမှုလေမန်ကနှလုံးသားတွေကိုကြီးထိမှန်ပြီးကြားဆုံးသွားပါတယ်စစ်ကောင်စီတပ်သားတွေကသူဖခင်ပါစတာအလောင်းကိုသူတို့စကန်ရှာရနေရာကိုယူဆောင်သွားကြပြီးညနေပိုင်းမှာမိသားစုစီကိုပြန်လည်ပေးခဲ့တယ်လို့ဆိုကြပါတယ်မနေ့ကဖြစ်စမှာစောမျိုးကဒေသခံတွေနဲ့စပေးချောင်းတွေထွေပြေးတင်းချောင်းကြရတယ်လို့အရပ်သားတချို့ကိုလည်းစစ်ကောင်စီကဖမ်းဆီးခဲ့ပါတယ်စရေးရှင်တွေမှာလည်းနှစ်ဖက်တင်းမာနေပြီးအချိန်မရွေးတိုက်ပွဲဖြစ်ပွားနိုင်တယ်လို့သိရပါတယ်ရှင်းပြနေတဲ့တောင်ပိုင်းအဆက်မှာရှိတဲ့မကွေးတိုင်းစောမျိုးဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့စောကနေရာအများစုကိုထိန်းချုပ်စုံမိုးထားပြီးဂိတ်စခန်းဖွဲ့လှစ်ထားကစစ်ဆင်မှုတွေရှိတဲ့ဒေသဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းဓနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်နဘန်းကြီးရွာမှာစစ်ကောင်စီတပ်တွေကတောင်သူတို့ရဲ့ခြံစောင့်တဲတချို့ကိုမိရှုဖျက်ဆီးခဲ့တယ်လို့ရွာသားတွေကပြောပါတယ်။ဘာကြောင့်အခုလိုမျိုးမိရှုခဲ့တာလဲ။မြေပြင်ကအခြေအနေကရောဘလို့ရှိနေတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။လမ်းပြပြူစောတီတွေရဲ့ဦးဆောင်မှုနဲ့နွားပန်ကြီးရွာတဲကိုနှွေမာလာလေးရဲ့နေမနဲ့ပိုင်းမှာစစ်ကြောင်းထိုးလာပြီးနောက်ကာကွယ်ရေးတပ်တွေရှိတဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့ရွာသားတွေရဲ့ခြံစောက်တဲတချို့ကိုမိရှို့ဖျက်ဆီးခဲ့တာလို့ရွာငယ်မြို့နယ်အတွင်းမှာစစ်ရေးလှုပ်ရှားနေတဲ့ဒနုပြည်သူ့လူမျိုးရေးတပ်ဦး DPLF ပြန်ကြားရေးတာဝန်ခံတယောက်ကပြောပါဗျ။အဲ့ဒီပန်ဦးကျင်မှာ PTA တွေရှိတယ်ဆိုပြီးတော့မှသူတို့ကမိရှို့တာ။လာပြန်မနေရအောင်ပေါ့သူတို့ကအဲ့မှာနေတယ်လို့သူတို့ကယူဆထားတာသူတို့က။အဲ့ဒီမတိုင်ခင်လည်းပဲအဲ့ဒီရွာနဲ့အဲ့ဒီခြံတွေရဲ့ကြားမှာကိုလုံခြုံရေးချထားတာဗျ။ပြီးရင်သူခြံထဲကိုလည်းပြေးမသွားဘူးလေ။ PK လာပိုင်းတော့ကလာတော့ပါအခုကသူကတက်ပြန်ဆုတ်တယ်မဆုတ်ခင်သူကမိဆုတ်ခဲ့တာဗျစစ်ကောင်စီတက်တွေကခြံဆောက်တဲ့ငါးလုံးကိုမိရှို့ဖျက်ဆီးခဲ့ပါတယ်မိရှို့ခံလိုက်ရတဲ့ခြံဆောက်တဲတွေဟာလူနေတလုံးနီးပါးသူ့မိုးပြင်ထောင်ပြင်ကာတွေနဲ့အခိုင်အမာတိဆောက်ထားတာကြောင့်ခေတ်ကာလပေါ့စီအရတဲတလုံးတန်ဖိုးငွေ10သိန်းကျော်ရှိနိုင်ပြီးဝေသားနဲ့အတွင်းပစ္စည်းအပါအဝင်
တင်းတရာကျော်လောက်ပျက်စီးဆုံးရှုံးနိုင်တယ်လို့ရွာသားတွေကဆိုပါတယ်စီကောင်စီတပ်တွေကစက်တင်ဘာလ15ရက်နေ့ကတည်းကနွားပန်ကြီးရွာကိုတောင်ရလှုပ်ခွင်းပိတ်ပင်ထားတာကြောင့်တောင်သူတွေထိခိုက်ဒဏ်ရာရတာမျိုးမရှိဘူးလို့ဆိုပါတယ်လက်တလုံးနွားပန်ကြီးရွာရဲ့အခြေအနေတွေနဲ့ပတ်သက်ပြီး TPLF ပြန်ကြားရေးတာဝန်ခံကိုမေးမြန်းရမှာလဲအခုလို့ဆက်ပြောပါတယ်အဲ့မှာပြည်စိုးထိမြရတယ်ပြည်စိုးထိဆိုတာသူတို့ကဟိုအဲအဲစစ်ကောင်စီရဲ့ what was uniform နဲ့ပါတယ်ပြည်စိုးထိတဲ့ရွာငံပြည်စိုးထိတွေပါတယ်အဲရွာငံမှာလှုပ်ရှားနေတဲ့ဘယ်စီကြောင့်မဆိုပြည်စိုးထိပါတယ် uniform နဲ့အောင်ကြီးအဲ့နေမြေကကျော်တို့လှုပ်လို့ဆက်ကျော်လှုပ်ရှားနေနေမဟုတ်သေးဘူးစစ်ကောင်စီတပ်တွေကနောဘန်ကြီးရွာတဲကိုမကြာခဏစစ်ကြောင်းထိုးဝင်ရောက်လေးရှိပြီးကျေးရွာနေပြည်သူတွေရဲ့ငွေကြေးတွေကိုဓမြတိုက်တာလူနေတွေထဲတက်ဆွဲတာမျိုးတွေအပြင်ရွာသားတွေမွေးမြူထားတဲ့ကြဲဝဲကျွဲနွားတွေကိုရိတ်ခါအတွက်ဖမ်းဆီးသွားတာမျိုးဆက်တိုက်လုပ်နေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ29ရက်နေ့ကလည်းနွားပန်ကြီးရွာကနေအိမ်ကိုပြန်လာတဲ့စစ်ဘေးရှောင်နေရကိုစစ်ကောင်စီတပ်တွေက DPLF အဖွဲ့ဝင်တွေအလင်းဝင်လာတယ်ဆိုပြီးအခမ်းအနားလုပ်ပြီးလင်ညာဝါနှံဖြတ်တာမျိုးလည်းလုပ်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်တချို့နေရာတွေမှာတော့ဆန်းနဲ့ရိတ်ခါတွေပြက်လက်မှုတွေရှိနေတယ်လို့ကုံစင်းတို့မြင့်တက်မှုတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါရယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်ဆန်းနဲ့ရိတ်ခါတချို့ပြက်လက်မှုတွေရှိနေတယ်လို့ကုံစင်းတို့မြင့်တက်မှုတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါရယ်ပြခဲ့တဲ့အော်တိုဘာလ29ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောက်စီတပ်နဲ့ညီနောင်မဟာမိတ်တပ်ဖွဲ့၃ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားပြီးနောက်ခုလိုအခြေခံစားတောက်ကုတ်စည်းနှုံးတွေမြင့်တက်လာတယ်လို့ကိုခိုင်ဒီတပ်ခံတဦးကပြောပါရယ်ချူကျတော့ဝယ်မရတာရှိနေပေါ့ချူကျတဲ့ဒီကတအားတင်တာလေးတန်တဲ့အိတ်ကုန်တဲ့ကျော်ဟွာဒီရိုက်မဲ့တဲ့အိတ်ကုန်နှစ်တောင်းနဲ့ဆက်ဆရာကုန်သေးတက်သေးတက်ခေါင်ခိုင်နေပဲသူများတွေကဟိုမှာတကယ်ကတရားလို့ဒီစားရီဟိုမှာလူပြောမှာတရားလို့ဒီစားရီတော့ဝယ်တာမဝယ်နိုင်တော့ဘူးလေအကုန်လုံးခေါင်ခိုင်နေပဲငိုတော့ငိုတယ်ပြောတော့မကောင်းငိုတော့ငိုတယ်ရှိကငါ6ဒီပဲလေးဒီကိုညှပေးလိုက်ဒီဆန်းနေရခါတော့ပုံတက်တယ်ဘာမှစပုံတက်တယ်ရှူရှဲတော့မှတစ်ထောင်ပြွားပြီဆန်းပြင်းအခြားအခြေခံစားတောက်ကုန်တွေပါဈေးတက်နေတဲ့အပြင်ပျက်စီးပြက်လက်မှုတွေလည်းရှိတယ်လို့ပြောပါတယ်ဒါအပြင်ဆက်သုံးစီဆိုရင်လည်းကုတ်ခိုင်မျိုးမှာပြက်လက်မှုတွေရှိတယ်လို့အဲ့ဒီကုတ်ခိုင်ဒေသခံကဆိုပါတယ်ပြခဲ့တဲ့အော်တိုဘာလ29ရက်ကစတင်ဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်ပြည်ဥလွေမှုဆဲသွားတဲ့လမ်းတစ်လျှောက်လမ်းကျောပိတ်ဆို့မှုရှိနေပြီးကုန်ပစ္စည်းတွေပို့ဆောင်လို့မရတာကြောင့်ကုန်စည်နှုန်းတွေလည်းမြင့်တက်နေတာတွေရှိသလိုတချို့မှာတော့ကုန်ပြတ်လတ်နေတာရှိတယ်လို့ကြောက်မဲမြို့ခံတဦးကပြောပါရယ်ကြောက်မဲမြို့မှာတော့ကုန်ပစ္စည်းပြတ်လတ်မှုတွေနဲ့ဈေးတက်တာတွေကိုကြောက်မဲဒေသခံတဦးကအခုလိုပြောပါရယ်ကုန်စည်နှုန်းတွေနဲ့ဈေးစည်းကမမမအရင်ဆက်တာတော့မရှိဆက်စည်းနှုန်းကတော့အကုန်လုံးဆက်တာပေါ့ဒီမှာဒီစီစီဆိုလို့ရှိရင်လည်းသူကားခါပေါင်းလိုက်တယ်ပေါင်းလိုက်တယ်ပေါ့ဒီရာကြီးစီတိရောကြီးစီဆိုလို့ရှိရင်သူကစီစီများရှင်းရတာဟိုအဟောင်းကားခါလေးပါလိုက်ပြန်ကြောင်းလိုက်တယ်မရှိတော့လည်းစီစီပြက်တာပေါ့အဲ့လိုပါပဲအဲဒီဟိုဒီကြီးပြပြီးတဲ့လူမျိုးဒီမှာစားသုံးစားခုံလိုက်တာမျိုးတော့ဆောင်းနေအဲ့လိုမျိုးတော့မရှိဘူးနော်အင်းသင်တဲ့လောက်ပဲဆက်တာဆက်တာပေါ့မြေမှာကားခါလေတချို့နင်းပြင်းပြင်းရဲ့တယ်လေဆိုတော့တလားဆက်တော့လဲသူကဟိုအရင်ကကုန်ကြရမင်းကြီးကနေလူရန်တယ်လေဟာကြီးကအခုအမှန်300ကျော်ဒီလိုမျိုးဖြစ်လာရတဲ့ခါကျတော့ဝါကုန်တာလေသူတို့လည်းဆုံးရှုံးမှုတွေများတော့သူကတော့ပေါင်ပိုင်းနဲ့နေပြန်တက်တာမာရ300ကျော်ဆိုတော့အပြည့်ဆုံးသူတို့မှန်ကြတာလေဒီရောက်လာပြီဆိုတာဖုံးလို့မျိုးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ2029စစ်စင်ရေးစတင်ခဲ့ပြီးနောက်စာနာရိတ်ခါပြက်လက်မှုတွေရှိလာတဲ့မြို့တွေကတော့နောင်ချုကြောက်မဲလာရှိုးနမ်မတူကိုခိုင်မူဆဲနှက်ခမ်းတိန်ဒီချင်းရွှေဟော်တန်အန်းဒေတာနှန့်ဆန်နဲ့မှန်တုံမျိုးတွေဖြစ်ပြီးတော့တချို့မျိုးတွေကလည်းစက်သုံးစီကိုအကန့်တန့်နဲ့တာဝယ်ယူနေကြရတယ်လို့ဒေတာခန်တွေကပြောပါတယ်။စာနာရိတ်ခါကုတ်ဈေးနှုန်းနဲ့ဓာတ်ဆီဈေးတွေတက်တာတွေရှိတယ်လို့ရှမ်းမြောက်ကတချို့မျိုးတွေမှာဖုန်းလိုင်းအင်တာနက်လိုင်းတွေပိတ်ထားတာတွေရှိတယ်လို့ဒေတာခန်တွေကဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။